မင်္ဂလာပါကျွန်တော်နေဆန်းလယ်မှာကျွန်တော်ဇာတ်ရှိဦးတော်ဘာသာပြန်ထားတဲ့ဇရနာတိုင်းဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်းသုံးမှာအခန်းဆက်နဲ့ရပောင်းတရားနန်းဆန်ခြင်းနပိုလီယန်ဒီပဲရစ်မြို့တော်သို့နော်တီယာခံမှန်းသည့်အတိုင်းဆိုက်ရောက်လာ၍လူဝီပြည်နေရာတွင်ပြင်သစ်ပြည်ကြီးကိုစိုးမိုးအုပ်ချုပ်ရပြန်လျာဗီလီဖို့ဖာကင်နော်တီယာမှာတကောဩဇာကြီးသောအရာရှိကြီးတစ်ယောက်ဖြစ်လာလေ၏နပိုလီယန်သည်ဗီလီဖို့အားတရားသူကြီးရာထူးမှရှော့ချလိုက်တော်လဲနော်တီယာ၏တောင်းပန်ချက်အရဆက်လက်လုပ်ကံခွင့်ရခဲ့လေ၏တနည်းသောနှင့်တင်မောပိုင်ရှင်မော်ရဲသည်ဗီလီဖို့၏ရုံးသို့လာ၍ဒန်တီကိုလွှတ်ဖို့စီမံပေးထိုက်ကြောင်းလူဝီဘီယန်လက်ထက်ကနပိုလီယန်ကိုင်းသားဖြစ်ခြင်းသည်ရာဇဝတ်မှုတစ်ခုဖြစ်တော်လဲယခုနပိုလီယန်ငန်းတက်လာသောအခါတွင်ရာဇဝတ်မှုမဟုတ်တော့သည့်ပြင်မြောက်စားသူကောင်းပြုခြင်းပင်ခံထပ်ပြီးဖြစ်ကြောင်းပြောပြ၍အမြန်ဆုံးလွတ်အောင်ဆောင်ရွက်ပေးရန်တိုက်တွန်းလေ၏ဗီလီဖို့မှာဒန်တီပေါ်မတရားပြုကျင့်ထားသည့်အတွက်ကြောင့်မော်ရဲကိုမြင်သည့်အခါတုန်ထုတ်ခြင်းဖြစ်တော်လဲပရိယဟန်ဆောင်ကခက်အေးအေးမူရာနှင့်လက်ခံလေ၏ဗီလီဖို့သည်စီးရင်ဆောင်ကြီးတစ်ခုကိုယူကြည့်ပြီးနောက်ဒန်တီလွတ်ထိုက်သည်မှာမှန်ကြောင်းဒန်တီမှာယခုအချိန်ခါတွင်မြင်သည့်ထောင်နှံရှိနေသည်ကိုစုံစမ်းမေးမြန်းရအောင်မည်ဖြစ်ကြောင်းမိမိထဲမှာတကြွန်းတနေသို့ပို့လိုက်ပြီးဟုမှတ်ထင်ကြောင်းအစိုးရကိစ္စဆိုဒီမှာတရားဥပဒေတိုင်းဆောင်ရွက်ရသည်ဖြစ်သောကြောင့်ကုံရောင်းကုံဝဲကိစ္စကဲ့သို့လောလောဆယ်ပြုလုပ်ပေးဖို့ခဲယဉ်ကြောင်းထုံးစံမှာဤသို့သောကိစ္စမျိုးတွင်တရားဝင်ကြီးချုပ်ထံရှောက်လွှာတင်သွင်းရမည်ဖြစ်ကြောင်းနှင့်ပြောပြလေ၏မော်ရဲကရှောက်လွှာတင်နေရလျင်အချိန်ကြန့်ကြာနေမည်ဖြစ်ကြောင်းပြောသောအခါဗီလီဖို့ကမိမိကိုယ်တိုင်ထောက်ခံရေးသားပေးလိုက်လျင်တရားဝင်ကြီးချုပ်ကချက်ချင်းအရေးယူလိမ့်မည်ဖြစ်ကြောင်းဒန်ဒီကိုအပြစ်ရှိသောနေ့ကမိမိပင်ထောင်ချလိုက်သည့်အတွက်ယခုအပြစ်မရှိသောအခါတွင်လျင်မြန်စွာလွတ်မြောက်စေဖို့အကူအညီပေးရန်ဝတ္တရားများရှိပေကြောင်းများနှင့်ဝန်ခံပြောဆိုလျာကမော်ရဲမှာဗီလီဖို့၏ကောက်ချစ်သောစိတ်ထားကိုမရေမိပဲကျေးဇူးတင်စကားပြောကြားရလေသည်၎င်းသောမော်ရဲသည်ဗီလီဖို့ကနှုတ်တိုက်ချပေးသည့်ရှောက်လွှာတစ်စောင်ကိုရေးသား၍ဗီလီဖို့ထံပေးအပ်လေ၏၎င်းရှောက်လွှာတွင်ဒန်တီသည်နပိုလီယန်ကိုအထူးသဖြင့်အားပေးကူညီခဲ့သည့်လက်ရုံးတစ်ဖက်တစ်ဖွဲ့ဖြစ်ကြောင်းနှင့်ချီးကျူးရေးသားပါရှိလျာသို့မှသာဆောလျင်စွာအရေးယူလိမ့်မည်ဟု၍ဗီလီဖို့ကပြောပြလေ၏၎င်းနောက်ဗီလီဖို့ကရှောက်လွာကိုထောက်ခံလက်မှတ်ထိုး၍တင်ပို့လိုက်ပါမည်ဟုဝန်ခံကတိန့်ယူထားလိုက်သည်နှင့်မော်ရဲသည်ဝမ်းမြောက်ဝမ်းသာစိတ်ချစွာနှင့်ပြန်လာခဲ့လေ၏ဗီလီဖို့သည်ရှောက်လွာကိုတရားဝင်ကြီးချုပ်ထံသို့မပို့ဘဲမိမိကိုယ်တိုင်တင်စီထားလိုက်လေ၏၎င်း၏ကြံမှာအကယ်၍နပိုလီယန်နန်းကျပြန်သဖြင့်လူဝီပြင်ပြန်လာခဲ့ရသည်ရှိသောရှောက်လွာဘာအကြောင်းအရာများသည့်ဒန်ဒီအပေါ်၌တာ၍အပြစ်ကြီးလေးစေဖို့ဖြစ်လိမ့်မည်ဟုသိရှိသောကြောင့်ဖြစ်၏အကြောင်းကားဒန်ဒီသည်နပိုလီယန်၏လက်ရုံးတစ်ဖက်ဟု၍ဖော်ပြပါရှိသောကြောင့်ပေသည်ဗီလီဖို့သည်မိမိကြီးပွားမှုအတွက်ဒန်ဒီကိုဒုက္ခပေးရန်ဆုံးဖြတ်ခဲ့ပြီးဖြစ်ရာထိုအချိန်ခါတွင်မှနောက်ဆုတ်ရန်မဖြစ်နိုင်သောချေစင်စစ်မှာထိုကဲ့သို့နောက်ဆုတ်ရန်လည်းကြံရွယ်ချက်မရှိချေထောင်ထဲ၌အချင်းခံလျက်ရှိသောဒန်ဒီမှမူလူဝီဘီယန်နန်းကျ၍နပိုလီယန်နန်းတက်ခြင်းကို၎င်းမိမိအတွက်မော်ရဲကကြိုးပမ်းအားထုတ်ခြင်းများကို၎င်းတစုံတရာမျှမသိရှာချေမော်ရဲမှာမူဒန်တီကိုလွှတ်ရန်ဗီလီဖို့ထံနှစ်ချိန်တိုင်တိုင်လာရောက်တောင်းခံခဲ့၏ထိုကဲ့သို့လာရောက်တိုင်းဗီလီဖို့သည်တော်စွာရောစွာဂရိထားလိုက်ခြင်းအဖြစ်မော်ရဲအားနှစ်သိမ့်ကျေနပ်စေ၏အရာရှိတယောက်ဤလက်ပတ်ခြင်းခံရသည့်အတွက်လည်းမော်ရဲအားအပြစ်မဆိုသာပေနောက်ဆုံး၌နပိုလီယန်သည်ဝါတာလူးစစ်ပွဲတွင်ရှုံးနေသည့်ဖြင့်ထီးနှန်းကိုဆွန့်လွှတ်ရ၍လူဝီပြင်ပင်နန်းတက်ရပြန်လျာထိုခါ၌ကမော်ရဲမှာဒန်ဒီအတွက်ကြိုးစားရန်နေလည်းမရှိတော့သည်ဖြစ်၍မော်ရဲထံမလာရောက်တော့ချေလူဝီဘီယန်နန်းတက်ပြန်သောအခါဗီလီဖို့သည်တူလော့မြို့တွင်ပထမတရားသူကြီးရာတူကိုချီးမြှင့်ခံထားခြင်းခံရသည်နှင့်မာဆေးမြို့မှတူလော့မြို့သို့ပြောင်းရွှေ့သွားရလေတော့၏ထို့ဖြစ်၍ဒန်ဒီမှာနပိုလီယန်နန်းတက်ခြင်းကြောင့်လွတ်လပ်ခြင်းရထိုက်ပါလျက်နှင့်မရခဲ့ဘဲထောင်ထဲ၌နေမြဲတိုင်းနေခဲ့ရရှာလေ၏တံကလားမှာမူနပိုလီယန်ပြန်လာပြီဟုကြားသိရသည့်နှင့်တပြိုင်နက်များစွာတုန်လှုပ်စိုးရိမ်ခြင်းဖြစ်ခဲ့၏၎င်း၏စိတ်၌တနည်းနည်းတွင်ဒန်တီလွတ်မြောက်လာ၍မိမိရုပ်မှားခဲ့သောအပြုမူကိုရိမ့်မိသိရှိပြီးလင်မိမိပေါ်၌လက်စားချေတော်မည်ဟုပူပန်တောကားဖြစ်နေ၏ထို့ဖြစ်၍တံကလားသည်နပိုလီယန်နန်းတက်သည့်နှင့်တပြိုင်နက်မော်ရဲ၏အလုံးမှနှုတ်ထွက်၍မော်ရဲ၏ထောက်ခံချက်အရစပိန်ပြည်သားကုန်သည်ကြီးတစ်ယောက်၏လက်အောက်တွင်စိတ်ရည်အလုတ်ကိုလက်ခံရရှိသွားလေတော်၏ဖာနင်ဒိုမှာမူတံကလားကဲ့သို့အမြင့်ကျယ်သူတယောက်မဟုတ်လျာကဒန်ဒီထောင်ကြလျင်မိမိဖို့လမ်းရှင်းပြီးဟုစိတ်ချလက်ချနေလိုက်၏
ထိုတော်တွင်ဖာနန်တိုသည်ဒန်တီကွယ်ပြောက်သွားခြင်းနှင့်ပတ်သက်၍မာစတီအားအထင်မြင်လွဲအောင်ကြိုးစားလက်ပတ်ပြောဆိုခဲ့၏။ရင်းမြဆွေးမြေးစွာချစ်ခင်သောမိန်းကလေးတစ်ယောက်ဖြစ်စေကာမူနေ့စဉ်အမျှကဲ့ရဲ့ချော်နှူးခြင်းခံရ၍ပြောသည့်အတိုင်းလဲဒန်တီမပေါ်လာဘဲရှိနေသည်ကိုတွေ့ရသောအခါပြောတိုင်းမယုံကြည်စေကာမူလဲအနည်းငယ်အမျှစဝေစဝါရှိလာရတော်မူဖြစ်၏။အားကိုရန်အရင်အချာဟူ၍လဲဖာနန
Tho dwa dwa nai, bian te so ya di, a yue yao tu rai, sen mu tan ya mi hu do, ubi re tuku, tau bian la ya. Fa nito ma, sita te do wen ya yue, lagang sita go, bian te pi yi a bian do po lai li. Do pi yue, fa nito ma, nyo lin jam ya, ni ka la vi hu, mat ten ya ma, ta dain te pi do, nao san ten ngen ngen ne, lai pa toa ya li ro yi. Aman so ya do, maas ti li, fa nito twa kwa ya di ka nai, tu bian mi shi a gu ni ya do, maang po ha yin cha di yo, twa kwa toa jin ke do, อยู่จมิยะจันยิขะยาชาลีอโกยิมิชิจมะปะลุลุบิเนยิขะยามะเลฮุมาสติกะเปียวไลดอสกาโกฟานันโดดิมะซวาอาโกอาทาปิยุเลเมียวลินจันเนเปนถั่วตอยาลีรออิแดนดิเปียมะลาเกลียนมาสติดิมิมิโกญินเปเล่มิมะฮอฮุสิกฉะตออิอะโจเตกิจรอมามูฟานันโดนีดูสิเท้โตวินยาดอเลอะเนงเงอะยวยยินดิกะตะจองตามะยาชิดิตะจองจอง တတိုင်းတိပီတို့မလိုက်ရပဲနေဆက်တွင်သာအမှုထမ်းသောစစ်တပ်၌ပါဝင်ရလေတတိယဖခင်ကြီးမှာနပိုလီယံပြန်ရောက်စဉ်ကမိမိသားအတွက်အားထက်ခဲ့၍တနေ့၌လွတ်လာလိမ့်မည်ဟုမျှော်လင့်ခဲ့၏တို့ရတွင်နပိုလီယံနန်းချပြန်၍လူဝေပြင်းနန်းတက်ပြန်သောအခါတွင်မူကားသားအတွက်လုံးလုံးကြီးအားလျှော့လိုက်လေတို့ပြည့်၍အဖိုးကြီးသည်တပိန်ပိန်တညောညောအိမ်မပျော်စားမဝင်ဖြစ်နေရမှရောဂါဆွဲကပ်ခဲ့၍ငါးလမြောက်သောနေ့တွင် မတ်ကုံဆုံးရရှာလေတော်တည်းခန်းဆက်တော့အကျဉ်းသမားနှစ်ယောက်လူဝေပြင်းနန်းတက်ပြည်သည်နောက်တနှစ်ခန့်ကြာရှိသောအခါအကျဉ်းထောင်များကိုလှည့်လည်စစ်ဆေးရသောအင်စပက်တာရရှိသည့်ဒန်တီရှိနေသောထောင်ကြီးသို့ရောက်လာလေ၏အင်စပက်တာသည်အကျဉ်းသမားများ၏အခန်းတွင်းသို့ဝင်၍တယောက်စီစစ်ဆေးမေးမြန်းလျာအားလုံးကလိုပင်မကောင်းသောအစာအာဟာရကိုကြွေးမွေးလျက်ရှိကြောင်းမိမိတို့၌အပြစ်တစ်စုံတရာမျှမရှိကြောင်း ထောင်မှလွတ်လပ်ခွင့်ရလိုကြောင်းနှင့်ညီတွားပြောဆိုကြလေ။ထို့စကားမျိုးမှာအကျဉ်းသမားတိုင်းပြောမြင်ဖြစ်သည်ဟုယူဆသည့်အတိုင်းအင်စပက်တာသည်တစုံတရာအမှတ်မထားဘဲဝစ်ကြည်ဝစ်ကုန်သောပြန်သာတခံပြီးတခံဝင်ရောက်စစ်ဆေးသွားလေ။အထက်ထက်အခန်းများကိုစစ်ဆေးပြလက်သောအင်စပက်တာနှင့်ထောင်မှရရှိလိုသည့်မြေတိုက်ထဲတွင်ရှိသောအကျဉ်းသမားများကိုစစ်ဆေးရန်ဆင်းလာကြလျာ။ထို့အခါကမြေတိုက်အကျဉ်းသမားများမှနှစ
to chata gajin pia. Pongjima, you to ti so ye, andre pumi so ye yado jow, ye taito, chata jin kayado pili. Inspector net tomai no di, ye taito sena doka, mimito atago, lo jammy so ye yadi so ye, lenna swekaido, a sound jet neo to goba, call lageli. Toluzu di, dandi e a candle, when la jadoka, dandima, lao chin kisago yemi, a tay yashi miantan, mimi dang dandu miago dandayan. A queen yabi romi who omilia, she to della gale. Toga, a sound jet neo toga, but not lanzo miapchen, chain you a tadine, dan yen neale. Lagona, inspectorga, sissy mimiare, dandi, a lone nature, the nawe gonga domina tapien, mimi a pipia miago, ho dime maya, shinlin piatazo, piopiale. Inspector the dandi e, nature do muyago, do mia doga, lagong is the gantan, mamma a batai, tomui at the go. လောက်ကျံမိသူတယောက်မဟုတ်နိုင်ဟူ၍ကစဉ်းစားမိ၏။တို့ဖြစ်၍တန်တီးဤစကားကိုလည်းထုံးစံထပ်ပို့၍ဂယုဆိုင်ကနားထောင်လေ၏။နောက်ဆုံး၌ Sazia gonga yadala. Sazia gomagong yemjiva. Tama lupuda, yejivadi. Tauneo da below jadavile. Tonshia sangagune, favori la necessi niga yolavare. Jenny, Tonshia, sachaku, Zulang la doze yasro, sakona la jadirabo.
ဒါပဲလားအပြင်မှာနေရတဲ့လူများအဖို့မှာ18လအချိန်ဟာမကြပါထောင်ထဲမှာနေရတဲ့ကျွန်တော်တို့အဖို့မှာ18လဟာ18နှစ်လောက်မကပါဘူးကြာပါတယ်ချစ်လာတဲ့ရီစားဟာလည်းဘယ်ရောက်တည်မသိအဖေအိုကြီးလည်းတည်တည်ရှင်တည်မသိကျွန်တော်တသက်ကြီးပွားဖို့အရေးလဲတခါတည်းပျက်စီးပြီးအချုပ်ခံနေရခြင်းဟာဘလောက်ကြီးတဲ့ဒုက္ခဖြစ်သေးကိုအပြင်ကလူများမသိနိုင်ပါတုံးမကြောင့်ကျွန်တော်ကိုတရားသူကြီးထံတင်ပို့ပြီးအပြစ်ရှိမရှိစစ်ဆေးခံဖို့ကျွန်တော်ဥခိုက်တောင်းပန်ပါတယ်ကောင်းပြီလေမောင်မင်းကြောင့်မှတ်သားထားတဲ့စာအုပ်ကြီးကိုကျွန်တော်ကြည့်လိုက်မယ်လူကြီးမင်းရဲ့အတန်ကိုကြားရတာကျွန်တော်ပေါ်မှာဘယူနာထားပုံပေါ်ပါတယ်ဒါဖြင့်ကျွန်တော်မျော်လင့်ရအောင်ပါလားခင်ဗျာမျော်လင့်တော့လို့အာမမခံနိုင်ဘူးမှတ်တမ်းစာအုပ်ကိုကြည့်ပြီးအလုပ်လုပ်ရမှာပဲမောင်မင်းကိုဘသူဖမ်းတယ်လဲလီလီဖို့ဖမ်းပါတယ်ခင်ဗျာသူ့ကိုတိုင်ပင်ပြီးအလုပ်လုပ်တော်မူပါလီလီဖို့ကတူလောက်မျိုးပြောင်းသွားပြီအော်သူမရှိလို့ကျွန်တော်ဒီလောက်ကြာနေတာကိုလီလီဖို့ကမောင်မင်းကိုမုန်းကြည့်ဖို့အကြောင်းတစုံတရာရှိသလားမရှိပါခင်ဗျာကျွန်တော်ကိုအလွန်ကျင်နာပါတယ်ဒါဖြင့်သူပြောတဲ့စကားကိုယုံတော့လားယုံတာပေါ့ခင်ဗျာကဲဒါဖြင့်တော်ပြီတန်ဒီမှာမိမိအားကေဇယ်မြည်လူတယောက်ပေါ်ပေါက်လာပြီဟုမှတ်ထင်လျက်ကျမ်းပေါ်၌ဒူထောက်ကလက်နှစ်ဖက်ကိုရှက်၍အင်စပက်တာအားကောင်းကြီးပေးကစုမုံတောင်းလိုက်ရှာသည်၎င်းနောက်အင်စပက်တာနှင့်ထောင်မှန်ရာရှိတို့သည်တန်ဒီ၏အခန်းမှထွက်လာ၍ခရီးရန်ဖုန်းကြီးအခန်းသို့သွားကြလေ၏လန်ခီတွင်ထောင်မှန်က၎င်းဖုန်းကြီးမှာမိမိကိုယ်ကိုတထည်ကြီးတယောက်မှတ်ထင်နေ၍မိမိအားငွေတန်းပေးမည်ဟု၍ပင်ပြောမှုကြောင့်နှင့်ကြိုတင်ပြောပြ၍ယခုလည်းထိုနေ့တူပေးလေအောင်မည်ထင်ကြောင်းရီကာမောကပြောဆိုသွားလေ၏ဖုန်ကြီးအမည်မှာဖာရီယာဖြစ်၍ထောင်ထဲ၌နံပါတ်29ဟုသောအမှတ်အသားဖြင့်ခြားနာထားရှိလေ၏အခန်းတွင်းသို့ဝင်သွားကြသောအခါဖာရီယာသို့မဟုတ်နံပါတ်29သည်အခန်း၏အလယ်ရှိကျမ်းပေါ်တွင်အင်္ဂလိပ်ဖြင့်ရေးချစ်ထားသောစက်ဝိုင်းတစ်ခု၏အလယ်၌ထိုင်ကမြင်းကြောင်းများချစ်မှတ်လျက်ရှိသည်ကိုတွေ့ကြရလေ၏အင်စပက်တာတို့ဝင်လာသောအခါ29သည်ထိုင်ရာမှရုတ်တရက်ထား၍ကနေပေါ်၌တင်ထားသောကိုယုံအဝိတ်ကိုဆွဲယူကကို၌ခြုံလိုက်လေ။ inspector ကဘာများအလိုရှိပါသလဲ။ဘာများအလိုမရှိပါ။ကျွန်ုပ်ကအချင်းသမားများကိုလှဲ့လေကြည့်ရှုရသောအရာရှိတစ်ယောက်ဖြစ်သည်။ဘာများပြောရန်ရှိပါသလဲ။အော်ဒီလိုလား။ဒါဖြင့်ပြောပြရပါမည်။ကျွန်ုပ်ကဂိုင်းချုပ်ကြီးအတွင်းရေးမှုဖြစ်သည်။1832ခုနှစ်ကလေးကဘာအပြစ်မှမသိရပဲကျွန်ုပ်ကိုဖမ်းထားကြသည်ကျွန်ုပ်ကလွတ်ဖို့ထက်ခါတလေးလေးပြောတော့လဲမလွတ်ဖဲထားကြပါသည်ဒီဟာတွေကိုကျွန်ုပ်မသိလို့ပါစားစရာကောင်းကောင်းရပါသလားမကောင်းပါတိုးတော့အရေးမကြီးပါအရေးကြီးသောအချက်ကကျွန်ုပ်ကိုလွတ်လျင်အစိုးရမှငွေ5သန်းရဖို့ရှိပါသည်အင်စပက်တာသည်ထောင်ပိုင်းမျက်နှာကိုလှမ်း၍ကြည့်လိုက်ကျွန်ုပ်ပြောတာကိုမယုံလျင်ရှိစေအောင်ထို့သောကျွန်ုပ်တခုပြောမည်စစ်သားအဆောင်ချက်များနှင့်အတူတူကကျွန်ုပ်ပြောသောနေရာသို့သွား၍ကျွန်ုပ်ပြောသောဘန္နာကိုတွေ့သောအခါမှကျွန်ုပ်ကိုလွတ်ပါဘန္နာအနက်ငါးတန်းကိုအစိုးရယူပါကြံသမျှကိုသာကျွန်ုပ်ယူပါမည်စားစရာကောင်းကောင်းရပါရဲ့လားဖုန်ကြီးမှာအမျက်ထွက်လာသောမျက်နှာထားနှင့်ဩခမရလဲဒီလူတွေလိုပဲမထူးပဲကိုကျုပ်ကိုလူယူတယောက်ထင်နေတယ်ဟုတ်ဆတော်ပြီတွားကြမထိုက်တဲ့လူတွေမို့ကျုပ်ပစ္စည်းကိုခမရတော့မရဘူးပေါ့တော်ပြီတော်ပြီမေးလဲမမေးနဲ့တော့တွားကြတော့၎င်းတော့အင်စပက်တာနဲ့ထောင်မှန်တို့သည်အခန်းမှထွက်သွားကြလျာ29မှာမူအဖက်လို့ရမြလက်မကြည့်ပဲကျမ်းပေါ်၌ရေးချစ်မြဲတိုင်းရေးချစ်နေရလေအင်စပက်တာသည်ရုံးခန်းသို့ရောက်တော့ခါတန်ဒီအားဂရိထားခဲ့သည့်အတိုင်းအချင်းသမားများ၏မှတ်တမ်းစာအုပ်ကိုတောင်းယူကြည့်ရှုသည်တွင်အောက်ပါအတိုင်းမှတ်ချက်ကိုတွေ့ရလေ။အက်မန်တန်ဒီနပိုလီယံဂိုင်း၏လက်ယုံတစ်ဖက်ဖြစ်သည့်အယ်ဘာကျွန်းမှနပိုလီယံပြန်လာသည့်အရေးတွင်နက်နက်နဲနဲကူညီဆောင်ရွက်သူတစ်ယောက်ဖြစ်သည့်ကြက်တဲစွာချုံနှောင်၍တရီဝရိယနှင့်စောင့်ချက်ထိန်းသိမ်းရမည်။အင်စပက်တာသည်အထက်ပါမှတ်ချက်ကိုတွေ့မြင်ရသောအခါ၎င်းမှတ်ချက်၏အောက်နား၌ဘာမျှလုတ်เสียမရှိဟုသောမှတ်ချက်တစ်ခုဖြည့်ဆွတ်ရေးသားထားကလေးတန်ဒီမမူမျှော်လင့်ခြင်းလုံးလုံးမရှိဘဲနေလာခဲ့ရမှအင်စပက်တာနှင့်တွေ့ရတွင်အတော်အားတက်လာ၍န
เนี่ยมีอะไรก็มาตั้งตัวเช่นนี้กันเองทั้งสี่อาจจะสักช่องคุณเนี่ยสุรินทร์ละตรงเสียหัวดอกยศวิโก้เนี่ยนั่นยิ้มมาอยู่สามเหลี่ยมละกันยะแต่ยะนั่นยะจะเป็นนั่นเป็นจะละนั่นละสาดิพิจารณาเกิดอะไรลงลงเสียอาไม่ชอบดีจีตัวน่าจะเรียนจะส่งทุกข์ตระหนี่ใจอาไม่หูขันมันยามาชาวลาที่ตัวเต็มแบบยังเลยชาวลากูมีอยู่คนละวันเดียวดอกสิละกูละเสละ สาดิโรเพียนตัวยี่ตัวยี่เช่นปูปีกันเองตัวอย่างเช่นเนี่ยสี่กงยี่บาดเรียนยาเล่มใจอะทั้งมือกูเลยไม่ยืมยาตัวเขาเรามุกันแต่ที่มาอินสเปกเตอร์เนี่ยปัตตาอยู่ลงลงมีอะไรเช่นมีสิโรเบสิอาชอลัยยาชาลีโรยทว่าตัวเองทำไมยังชิบยังเลยอยู่เจ้าหน้ามีอะไรสิงอ้าวเล่เล่จิชูเลียแต่ที่มานั่นเป็นต้นสันเลยหัวดอกมาตาเพียนแต่ไม่เช่นขยันที่มาจะบ้าทุกอย่างเช่นมีสิเกว่าเช่ คันสั่งเลยนั่นเป็นต้นสั่งเลยเนี่ยนั่นมันนั่นสักคนแต่ที่ที่ท่านนี้ในนี้อาจจะเช่นจะเชื่อเลยนิ่งเว้ยเลยเพียงละก็เลยลมยาพูดมีอะไรเช่นมุกอ่ะเลี้ยงเป็นมิชิโรเช่ทว่าตัวนั้นอ่ะเป็นมิชิเป็นเลี้ยงเนี่ยแค่นี้อาจจะหูอยู่สาดเดียวลมยาอีกไม่ได้ยังเช่นพยายามจะคิดจินตนาการตัวเนี้ยบ้างจินตนาการแต่เลสิอ่ะเปลี่ยนกันมาตัวจะสักลุ่นเล็กเช่นยากเกว่ามุไม่มีอ่ะไม่ได้ยังพูดจินตุมีอ่ะปอนะ ยี่เกิดตัวเลสซ่าเชื่อเรื่องนี้หูยจงว่าสกุลท่าดีแต่ที่เดียวเท่านี้อาจจะเป็นก็ยิ่งเวลาวิพีย์ไม่มีเนี่ยตัวอาจจะมาอพอเทียวท่าไปแบบนี้เจ้าเนี่ยทั้งหมดมาจะเส้นทั้งหมดยาชีแทนต้องแข็งเลยทั้งหมดที่ทั้งหมดมาจะเส้นแต่ที่ต้องแข็งจะกูจ้าต่อค่ะอีดูกะอาจจะทั้งหมดลุ่มยาเหยื่อจ้ะอาจจะทั้งหมดมีเนี่ยอพอหิโลดีหูตบอย่างสิ่งเนี่ยแต่ที่ต้องแข็งจะกูยิ่งไปเลยเลยทุกคนนี่ก็แต่ที่ ลูกยิ่งน่ะแต่เช่นในยังจงกบเองยิ่งเวลาอยากก็ไม่มีตะโกจะส่งทศซีเย็นไรยังอาจจะพิวเลยรอยแต่ที่พูดน่ะไม่มีโกโก้แต่ยังนี่แหละนักคู่เรียดตาชีแต่นี่มาไม่มีเอวมีอาโก้โจจี้เปลี่ยนบ่ตั้งนานจนชีวิตเลี้ยงโจ้สวยชาติยังพี่ทุกที่แต่นี่มาไม่มีตัวเปิดอาสาโก้แต่จะใส่ส่งไปอยู่จะพี่อาสาเงาแข็งแต่ยังพี่เลยดีแล้วก็นั่นนี่เนี่ยปัตมานี่แหละมาเลี้ยงยังดีมาโนเลย ชาวเนียงต่อตีนิมิวพิธีหูแต่ที่ยูซากัยตัวพี่แล้วก็จันทร์ทามยาอ๋อสี่ยันโลกเกลียนทุกที่อันนี้แล้วตาลินชีไปรอยแต่ที่ลมยาวยันนี้แล้วมาปอลากเกลียนมิมิโกก็สังเกตเห็นแต่ปารมีจังก็จังมาพยายามจันทร์ทศจินสุก้าส่งเพชรชาลัยเลยทุกเช่นนั้นก็ท่านเดียวแต่ที่ยาวนี้ดีมาลินเนคจังสีเลยทั้งหมดที่แต่ที่จะสร้างยามก็ท่องสันได้ขันเดียว ตัวยุ่ยชาทางเกียร์แต่ที่ที่ทั้งหมดก็ตัวที่เนี่ยจะเป็นเนี่ยสร้างยามก็เป็นเพราะมาเรื่องพิวปากกันก็เสียใจท่าไรเลยเช่นเดียวกับทั้งหมดที่เต็งสี่ยันสีเดียวกับเต็งสี่ยูจะส่งที่ยามเยี่ยมีเบียนช่วยตัวเลยทุกเกิดลิงอาเยี่ยมพิลูกเกิดตัวแต่ที่มาพิวปวยยามสีอ๋อสารละมดเต็งเคลียบีอ้ายก็คันไรที่มาเลยพิวปวยยามสีไม่มีเอียมาเบมาท่านในนั้นเช่ทั้งหมดที่ทุกเช่นยามก็จุ่มยามตัวค่ะ อามาได้มาจุ่ยไปอีเจ้าหน้ามาก็ล้วนพิ้งล้วนหน้าอย่างอยู่มาเจ้ามาหมาสีเลยบีหูเอาไม่มีทีนี้ตอนนั้นแต่ที่ที่ทั้งหมดทั้งตัวคารินทั้งสันแต่เช็คขามยาโก้เปลี่ยนเบามาล้วนพิ้งอันหูเอียมาทาร์ยาอารมณ์เขยิ้งสวาทาร์ลากัยอีอาซาเทอร์ดอปกันยาโก้ก้าวอยู่เลยตัวค่ะเช็คเงาอารมณ์เจ้าเจ้าดีหูมาเทียนลากัยตัวซาเซียมยาดีซาเจียนสบวยอาเซนนั่นเนี่ยปีโซดีพิ้วมวยเจ้าหน้าตัวเฮลี่ยันยาดีแต่ที่นักข่าวตัวจู่เว้น
ဒီကဟုစဉ်းစားမိ။တို့ဖြစ်၍အစာများစုတ်ကန်ထားသောလက်သည်ပရင်ပေါက်စီတို့လှမ်းရမှာပါဇက်စီတို့ရောက်လာလေ။တို့ရတွင်တန်တီသည်မိမိကျင်းစုထားခဲ့သည့်ကြောက်မက်ဖွယ်ကောင်းလာသောကျန်သက်စာကိုရုတ်တရက်တရီရလျာကအစာစာကိုပရင်ပေါက်မှကပြားကရလွှတ်ပြပြီးလျင်အိယာပေါ်သို့ပြက်လဲလိုက်လေ။ထာမို့သည်တန်တီဤကျုံလီသောအသားရည်ကိုမြင်ရသည့်အခါကျင်နာတနာဟန်လက္ခဏာနှင့်မင်းမြန်စုံစမ်းလျာတန်တီကမူညီတို့မြတ
ဒီကိုလုံးထုံထုံထုံဖိန်းထင်းထင်းဖြင့်မူဝင်သလိုမျှသာခံစားရလေတော့၏အတတ်နေနဲလာခဲ့ပြီ
ရင်ကဲ့သို့ဂရင်ပေါ်၌ပိန်လျက်ရှိစဉ်နေရည်အခြားဘက်မှအတန်တစ်ခုကြားလိုက်ရသည်တွင်ဒန်တီသည်မျက်စိကိုရုတ်တရက်ဖွင့်ကြည့်လိုက်၏။ဤတိုက်ခန်းဖြစ်သည့်အလျောက်ကြွက်ဆသောတိရစ္ဆာန်မျိုးတို့မှအလွန်တရာပေါများလျာကသစုံတစ်ခုသောအရာကိုကြွက်ကိုက်နေခြင်းဖြစ်တန်ရာ၏ဟုဒန်တီအောင်မေ၏။တို့ရတွင်၎င်းတန်မျိုးကိုရခင်ကမကြားဘူးသောကြောင့်ထူးဆန်းသည်ဟူ၍ကမှတ်ချင်မိ၏။အတန်သည်ရက်စဲခြင်းမရှိဘဲဆက်လက်ဖြစ်ပေါ်လျက်ရှိရာဒန်တီသည်မျက်စိမှိတ်ရင်းပင်နားထောင်လျက်စဉ်းစားနေ၏။ဒန်တီ၏ကလေးမှာနေရည်နှင့်ကလျက်ခင်းထားလျာအတန်မှာဂရင်အနီးမှကလျက်ဖြစ်ပေါ်လာသည်ကိုတွေ့ရလေ၏။ရင်းတို့နားထောင်ရင်စဉ်းစားစိတ်ကူးလျက်ရှိစဉ်မိမိလွတ်လပ်ရေးအတွက်ဖြစ်ပေါ်လာသောအတန်ပင်ဖြစ်တော်ဟုသောစိတ်ကူးဝင်လာသည်နှင့်တပြိုင်နက်အိယာမှငေါက်ကနေထထိုင်လိုက်လေ၏။အကြောင်းမူကားမိမိ၏မိတ်ဆွေများသည်မိမိအားကယ်ဆယ်ရန်ထောင်ကိုဖောက်ထွင်းနေကြခြင်းဖြစ်လေတော်ဟုသောစိတ်ကူးတစ်ခုဝင်လာသောကြောင့်ဖြစ်သည်။၎င်းသောတန်တီသည်ဂရင်ဘော်သို့ပြန်လှည့်၍နေရန်၌နာကတ်ခါနားထောင်နေကြရာတချို့ချို့တချို့ချို့မြည်သောအတံများသည်၃နာရီခန့်ကြာသည့်တိုင်အောင်ဆက်လက်ဖြစ်ပေါ်နေလေ၏။ထို့အခါဒုက္ခနေမြည်သောအတံတတံကြားရပြီးသည့်နှင့်တပြိုင်နက်ရခင်ကအတံသည်ရက်ဆဲသွားလေတော့၏။နာ၏နေငယ်ကြာပြန်သောအခါတချို့ချို့မြည်သောအတံသည်ထက်မှန်ထွက်ပေါ်လာပြန်ရာထို့ခါ၌ကရခင်ကထက်နီးကပ်လာ၍ကျယ်လေကျယ်လောင်လာသည်ဟုမှတ်ထင်ရ၏။ထို့တခဏ၌ထောင်မှုသည်တန်တီအခန်းသို့ဝင်လာ၍နနက်စာယူလာခဲ့၏။တန်တီမှာတေပါတော့မည်ဟုဆုံးဖြတ်ချက်ချသောနေမှာစာ၍ထောင်မူးနှင့်စကားပြောသည်မရှိဘဲတခါတည်းစိတ်စိတ်နေလာခဲ့ရာထိုနေ့၌မူလည်းရန်တစ်ဖက်မှအတန်ကိုထောင်မူးကြားရမည်ဆိုသောကြောင့်တန်တီသည်အိယာမှလူလဲကထား၍ဤချောင်းထိုချောင်းစသည်လိုကိုအမြင့်မပြောင်းကျေလောင်စွာစကားပြောနေရလေ၏။ထောင်မူးကမူတေကနီးသောကြောင့်ခရောင်ကရန်ပြောနေသည်ဟုမှတ်ထင်သည်နှင့်စားစရာများကိုချထားခဲ့ပြီးလျှင်စောလျင်စွာထွက်သွားလေ၏။ဒန်တီစဉ်းစားမိသည်ကအခြားသောအကျဉ်းသမားတယောက်သည်အချင်းထောင်မှလွတ်မြောက်ရေးအတွက်တခုသောနေရန်ကိုဖောက်ထွင်းနေခြင်းဖြစ်ရမည်ဟုအောင်းမေမိ၏။နှစ်ယောက်တွဲ၍အလုပ်လုပ်ရလျင်အပေမျှကောင်းချီမည်နည်းဟု၍လည်းစိတ်ကူးမိ၏။ဒန်တီမှာလွတ်မြောက်ရေးအတွက်ညှော်လင့်ချက်တစ်ခုဖြစ်ပေါ်လာလျက်ကကိုကိုကိုတတ်သိရန်အကြံစီကိုခိတ္တဆိုင်ငံ့ရန်ဆုံးဖြတ်လိုက်လေ၏။တို့ဖြစ်၍ထောင်မှုထွက်သွားသည်နှင့်ပြိုင်နက်စွပြုတ်ပကံကိုကောက်ယူကတခါလေမောချလိုက်လျာနေရွယ်သူဖြစ်သည့်လျောက်ချက်ချင်းပင်အင်အားပြည့်တင်းကအတော်တန်လှုပ်ရှားနိုင်သောအခြေသို့ရောက်လာလေ၏။တန်ကြီးသည်အခြားသောစားစရာများကိုစားရင်းအကျဉ်အမျိုးမျိုးထုတ်လျက်ရှိ၏။ရင်းတို့ရှိစဉ်စိတ်ကူးတစ်ခုဖြစ်ပေါ်လာသည့်နှင့်အသက်ရှူပင်မှားရွသွားသည်၏။ထိုစိတ်ကူးမှာ၎င်းတန်သည်မိမိမျှော်လင့်သည့်အချိန်အခြားအကျဉ်းသမားတစ်ယောက်၏လက်ချက်မဟုတ်ဘဲထောင်လူသမားများကတစုံတစ်ခုပြင်ဆင်ရင်ရှိသည့်အတွက်ကြောင့်နေရန်တစ်ဖက်တွင်အလုလုနေကြခြင်းဖြစ်ချင်မည်လောဟုသောစိတ်ကူးပင်ဖြစ်လေသည်တို့ဖြစ်၍တန်တီသည်ဤအချင်းရာနှစ်ခုကိုအသေးချာသိရအောင်စ조사အံ့ဟုအကြံဖြစ်၏တန်တီစဉ်းစားမိသည်မှာအတန်ကြားရသောနေရာတွင်မိမိကတစုံတစ်ခုဖြင့်ခောက်၍အတန်ပေးလိုက်ရသောအလုသမားဖြစ်ခဲ့လျင်အနှဲငယ်ရက်တန့်စုံစမ်း၍ဘာမှမဟုတ်ကြောင်းသိရသောအခါဆက်လက်လုံမြဲတမ်းလုတ်ကန်နေမည်တိတ်စိတ်ခိုးဖောက်နေသောအချင်းသမားဖြစ်ပါမူကားအတော်ထိတ်လန့်၍အတန်ကြောင်ရက်တန့်သွားပေလိမ့်မည်ဒီနှစ်ချက်ကိုအမှန်တရားငါစုံစမ်းအံ့ဟုဆုံးဖြတ်လိုက်လေ၏တို့ဖြစ်၍တန်တီသည်ဂရင်ဘော်သို့တက်ပြီးလျင်အတန်ကြားသောနေရာ၌နေရန်ကိုခြေတော်ဖြင့်သုံးလေးချက်မျှကပ်ပြင်းပြင်းစောင့်ကန်လိုက်ရာအတန်သည်ရုတ်တရက်ချက်ချင်းပင်တိတ်သွားလေ၏၎င်းနောက်ဆက်လက်နားထောင်ပါတော့လေအတန်သည်ထိုနေ့တနေ့ပတ်လုံးတိတ်ဆိတ်နေရကတန်တီ၏စိတ်၌ဧကနအကျဉ်းသမားတစ်ယောက်ပဲဟုဝမ်းမြောက်ဝမ်းသာစဉ်းစားမိလေ၏ထိုနေ့ပတ်လုံးတန်တီသည်မိဖဲနောက်ထောင်ခဲ့တော့လဲအတန်မကြားရတော့ချေနောက်တနေ့တွင်လဲတနေ့လုံးပင်တိတ်ဆိတ်လျက်ရှိသည်ဤနေ့အဖြစ်82နာရီတိုင်အောင်တိတ်ဆိတ်စွာရှိနေခဲ့ရာတန်တီမှာထိတ်လန့်တုန်လှုပ်စပင်ပြူလာခဲ့လေပြီဆရုထာနေညနေ၌ကတန်တီသည်နေရန်သို့နားကပ်၍အချိန်တရာမြောက်နားထောင်လိုက်ရတွင်အခြားဘက်၌တစုံတစ်ခုပြုလုပ်နေကြောင်းထင်ရှားစွာကြားသိရလေနေရန်တစ်ဖက်၌ရှိသောအကျဉ်းသမားသည်တန်တီ၏သတိပေးချက်ကြောင့်ရခင်ကကဲ့သို့အတန်ကျေလောင်စွာမထွက်စေရန်အချူတတိပြု၍အလုံးလုံးနေသည့်လက္ခဏာရှိ၏။တန်ကြီးသည်တစ်ဖက်ခန်း၌တစုံတယောက်သောသူကဖောက်ထွင်းရန်ကြိုးစားလျက်ရှိကြောင်းကိုစိတ်ချလက်ချသိရှိရသည်နှင့်တပြိုင်နက်မိမိဘက်ကလည်းအလုံးလုံးရန်ပြင်ဆင်လေ၏။တို့ဖြစ်၍တန်ကြီးသည်ဂရင်ကိုနေရန်မှရွှေ့ခွာပြီးလင်နေရန်မှအင်္ဂလိပ်ကိုခွာထုတ်ရန်အတွက်လက်နက်တစုံတစ်ခုကိုရှာဖွေရာမြည်သည့်အရာကိုမျှမတွေ့ရချေ။မိမိ၌မောင်းချတာလည်းမရှိအသွားရှိသောလက်နက်ကြိယာဟု၍တစုံတစ်ခုမျှမရှိချေ။ပရင်ပေါက်၌တန်တန်များရှိကြသည်မှန်တော်လေ၎င်းတို့ကိုချွတ်ဖြုတ်ရန်ကြိုးစားခဲ့ဘူးလှပေပြီ။နောက်ဆုံး၌တန်တီသည်အကြံတစ်ခုရသည်နှင့်ရေစေးဖြင့်လုပ်သော
ye chang go kwe laya, ye chang di a se se mwa mwa kwe dwa li. La gong bain sa mya ne, a pya chong ta do, o jian pe tong li gu gu yue yue, a cho go, a ya ao nan wata bi lin. Da ku do o jian pe pin, a lo lo yan bin sin li. Jian do o jian pe mya go dan di di, jian bo na, payo paye jie pian ta la li. To nyin di nyin pa long dan di di, na yan ma ingri mya go, o jian pe pin, chik kwa liya. Ma mai te rin, a lo lo ya chin, pya do jang, mya zwa ma duin jie la chi. Ujianpe di, maa jiao to a yawe chune, ti tu ya di dwa jang, tam nya to a sum ya di, ma jami dong doa li. Tanne na miya, lo lo pi na, gan di di, na yan ma jwe jia to, ingli be miya go, a kan tao duin, nye pien pong ta la yue, garin go, mu la ni a dang pian ta pi ma, a linyo la ao, sao zai o an hu, garin bo na e ni li. Nan na lin yue, tao mu di, sa zi a miya ni yao la ya, dan di ga, ji jai ma, ma do te sa le ma lo jia da pien, gwe da jang biao biya li. To ka tao mu di, Ujian bè miya gu pè xia jì ma piu bè, sè su yè yu kà piàn, xì jàng dì dì lò, sàng yu yàn tuà tuà lì. Lè gàu nò, tàu mù dì, xì jàng dì kù nì piàn lá yu, dì lì nì gàng jù yàn piò su bì lì, tò zàn dàn piàn tuà tuà lì. Tò kà tàn dì dì, mì mì lò gu sà lè lò yàn piàn sàn lì yà. Yà kì nyà gà, chào dòng yì nà bè mà ìng lì miya gu, chì kwa yà mì sà, chào dòng jì gu ràng gu, tò chì nì gà mì chàng gu, dù xì yà lì. Nè yà mà, chào dòng miya piàn bì lò tà dò lì. Nipri si ta, si jia la do tang ji pi to jiang, ingri miya ma, a do bin sui mi lian si yi. To pi, dan di di, a lin yang pin a lo lia do ka, a do bin duin jie ang a lo lo na di go dui ya yi. Ma jia mi duin, ingri miya, da bong da kong ji su po mi lia, dan di di, la gong no go, a kan tao mi ji ao duin, miu ta lai li yi. To mi ya di di a lo lo mi do ka, dan di di, da bai kan si do, jiao long ji di lo yi pa pa le ma, ingri miya go, chi kwa pi si di ne, jiao long di long di, wang o ji po tuan lia si li yi. Dan di di, jiao long gu le pin gou yue tou do le mei a jie. Wu jian bei pin ge lan do le, guai ji yue da dua li ro yi. A ke dui ya le bi. Tou ka dan di ma, chui di long long jia le, ge lin bo nai tang a, a jian tou li ya. Jiu di ye, a jian de ku ya di ne. Xuan biong zua ta la yue, ge lin gu mu la ni a dan, bian shui ta lai li. Tou ne, nian ni nai, dan di di, sa zi a te do, jui bi gan miya gu, de ga ni ren cha ta lai ya. Ta mu di, hin li a te do, dan de u gu, le gan pin gan li ye. A kan nye do lan wun lai di nye di bè nè, bagan miya gu qie pien nye mi di nè gwe dwa li. To ka ta mu di, bagan miya gu nye a di jia ma ta mu nè, dan di gu jay maong xie yu yu, bagan miya a di di chen yu yan, tuat dwa miya biu rin, dan di ga. Ni ba zi ro la biya, de u gu ta ta ke ba ro, jiu nèk sa ba ro me. Nna pian jia ro ma, de u nè bagan miya nè lè la bo, hu biu li. To ka ta mu ma, bagan miya dwe de kao dwa ya mi gu bian di nè, dan di biu di dan, de u gu ta ke li ya. Dan di ma, mi miya lo, wan miya wan ta piya dwa di go, tuk po yi dan jing a ma suan nan chi. Ta mu tuk dwa di ngin di bai ne, dan di di, de u naik ba do, hin liya gu sa dao yu, a lo lo yan piin sin li. De u ma, dan yu piin, la gan da ta ya ga, dan di di, la gan yu gu, jiao long yu a jia rin xiu bi na, pi nai ka cha la ya rin, jiao long di, jua da la li. La gao ge du, yi ni ya, to ni ya, sa di ro nai, la gan yu gu, xiu yu, pi ji nai chi, piu liu bi do ka, Jiao long di, a sa dwe miya, long long bia se, jiu tuan ma te si ni li di. To ka, dan di di, jiao long gu le pien sui nou la ya, da bi kan jie wong do, galan ji di ku pi po la li. A long wan miang la do, a chen ka la a bain cha bi di. To no, dan di di, du di a jiao long du po ye dwe, sa le a lo lo bian li. Mo dan la do, dan di di, ingri mo miya pong wa yu, jiao long gu ni a dan bian te bi lien, garin gu shui yu na yu li. Nan na le no ka, ta mu di, Sa zi a miya ni wè na li ya, bagan miya te mu ga ma ba ge che. Ta mu ga, ye jang gu le kwe bie bi, bagan miya le kwe dwa bi. Ma ming gu ten bi ya me. Di ga shi gu, bagan miya ni ma tai tan ya dwe, de u ne be sa bi ro, kan, jiu long te bi me. Hu, piyo yu, yu ge do sa zi a miya gu, de u re do long te dwa li. Dan ni ma mu, tu a piu mu dwe, ta mu a, pa yu nan lu do se bin, pi bo li di. Dan di di, Ya ke nga tapin ju za yu alo lo di. To do ju na, na yan tapa ma ajin na ma di, alo ya se toa chang, dan di du ya yi. To ya rin dan di ga, tu ya to le nga me ya hu, ao me yu, lo miya dan bin lo li yi. Ini a pin, alo lo ke yu, ingri mo miya, a toa dan du chip di la to, dan di di, na yan de na, te tuin piu na ga sa lo ta to, te ta tan ji ta dan gu du ya li yi. Te ta tan gu pao tuin ya ma ta na ya ga, sa le yu alo lo lo ge li yin, dan ji yi na bi ma, guin shang ga, Pao tuin ya mi pi yi. To pi yi, du po ge de miya do alo miya ma, a chini ge do pi ni li ro yi. Dan di di, batama jing,
အနောက်ရှိအကြီးကျယ်တွေ့ရတဲ့နဲ့စိတ်ပြက်ခါချိန်စဲလျက်ခဲလေသမျှတဲရေးကြဖြစ်အောင်ရက်ဆက်ပါပဲဖျားသခင်စားသဖြင့်ညီတော်လိုက်ရတွင်ဖျားသခင်ကိုအပြစ်တင်နေတာဘာတို့လဲဟုတ်ရေကြီးတဲ့မှာပြောလိုက်သလိုအတန်ကိုကြားလိုက်ရသဖြင့်ဦးကောင်းမြကြီးသွားလေ၏လူသားလိုလိုကြားလိုက်ပါလေဘယ်စီကလဲဘာတို့လဲထိုကအတန်ကတင်ဘာတို့လဲအကျဉ်းသမားတယောက်ပါ တန်ကြီးတဲ့တင်ရောက်တာဘလောက်ကြာပြီလဲ1885ခုနှစ်ဖေဖော်ဝါရီလ27ရက်နေ့ကလေးကပါဘာဖြစ်လဲနပိုလီယံထိနှံပြန်ရအောင်ကူညီမှုပါတဲ့ဩဒါဖြင့်နပိုလီယံနန်းကျသွားပြီလားထောင်ရှိရာဆယ်လေးခုနှစ်ကနန်းကျသွားပါပြီတင်ရောက်တာဘယ်တုန်းကလဲထောင်ရှိရာတစ်ဆယ့်တခုနှစ်ကလေးကရောက်နေရတယ်ဒါဖြင့်ကျွန်ုပ်ထက်အရင်ရောက်တာပေါ့ ဒီဟာထားလိုက်哦ကျုပ်မေးတာကိုဖြေစမ်းတင့်ဘက်ကဖောက်နေတယ်မဟုတ်လားမှန်ပါတယ်တင့်အပေါ့ဟာညီကြီးနဲ့ဘလောက်ကွာတယ်လဲဘလောက်မြင့်တယ်လဲညီကြီးနဲ့တညီရဲရှိနေပါတယ်တင့်အခန်းကထွက်ရင်ဘဲရောက်တယ်လဲစောင်းတော်ကူးကိုရောက်ပါတယ်စောင်းတော်ကူးကသွားရင်ဘဲရောက်တယ်လဲစစ်သားတွေစောင့်နေတဲ့ဝင်းကြီးတွေရောက်ပါတယ်ဟိုက်အတွက်မှားကုန်ပြီကိုကျုပ်တွက်နေတဲ့ဇာကွက်မှာ မြင်းချောင်းကလေးတစ်ချောင်းကောက်သွားလိုက်ရင်15ဖီလောက်ခြားနာသွားတော့တာကိုကျုပ်ထင်တာကခမည်းရခုဖောက်နေတဲ့နေရံကိုထောင်တတိုင်းမှတ်နေတာကိုခဲလေသမျှတဲရီကြဖြစ်ကုန်ပြီကောလေထောင်ပြင်ပတ်ရောက်ရင်ကောပင်လေကြီးခံနေသေးတယ်ခမည်းရောက်ရင်ဘာခက်တယ်လဲပင်လေတဲ့ခုံချပြီးကမ်းရောင်ကူးနိုင်တယ်ဒါမှမဟုတ်ရင်သင်္ဘောတစ်စင်းစင်းနဲ့တွေ့နိုင်တယ်ခုတော့အလကားဖြစ်နေတော့တာပေါ့ ထထက်ခမည်းဘာတူလဲနံပါတ်28နဲ့နာမည်ရင်းကဖာရီယာတဲ့ခရီးရန်ပုံကြီးလေကျွန်တော်စီရောက်ပေမဲ့အချံကိုလက်မလျှော့ပါနဲ့ကျွန်တော်တစ္ဆာရှိပါတယ်လွတ်မြောက်ရေးအတွက်နှစ်ယောက်တွဲပြီးကြံစီနိုင်ပါတယ်အတန်ကတော့လူငယ်အတန်ပဲအတတ်ဘယ်လောက်ရှိပြီလဲ23-6နှစ်လောက်ရှိပါပြီတော်ပါသေးရဲ့လူငယ်ဆိုတော့တစ္ဆာရှိလောက်ပါရဲ့ကဲဒါဖြင့် ငါကြံကိုပြောင်းပြီးနှစ်ယောက်ပေါင်းကြံကြအောင်ဆိုနော်ကြံစီပါခင်ဗျာကျွန်တော်ကတော့တစ္ဆာရှိရှိနဲ့ထားရမှာနေပါမယ်ကျွန်တော်ကိုပြစ်မထားခဲ့ပါနဲ့ခင်ဗျာတာရင်လိုအောင်မိတော့မှာပါကောင်းပြီဒါဖြင့်နတ်ပြန်မှာဆက်ကြအောင်ဆိုရဲ့၎င်းတော့အတန်လေးပြောက်ွယ်သွားလျာတန်တီးသည်ဂရင်ကိုနေရာတကျရွှေ့ထားပြီးနောက်ထောင်မှလွတ်လပ်မှုစခန်းကိုခက်လန်းလန်းတွင်ရေးရေးမြမြင်ရချေပြီးဟုအောင်မေက
chao tong ji tlo ne chai khwen lai chin a phin lu tat mu ju lun bi lin chou pe khan lai taw mi hu song phyat tha le naw de ni de nan nai dan di di thaw mu thot taw ta phin mi mi krin go nay yan ma shwe yan pyin sin lyet shi sin tong chain khaw tan cha de ne khmyar chin taw shi le le thaw mu twa bi la twa bi khmyar ma la kae me no la ba khmyar shi chi ko ba ye nyin naw go myin san phya se naw ta khna nai တန်ဒီဖောက်ထားသောအပေါကြီးအောင်မှာအင်္ဂလိပ်များကွာခြားလာ၍အပေါတစ်ခုပွင့်လာပြီးလျှင်လူတစ်ယောက်သည်တိုးရှိုးကထွက်လာလေ၏